စကိုင်းရွှေဘိုလမ်းမှာမိုင်းပေါက်ကွဲမှုကြောင့်စွန့်ခံကျွားတဲ့ကိုရင်သုံးပါအနက်နှစ်ပါးပြည်လုံးတော်မူခဲ့ပြီးတပားဟာမန္တလေးစင်းရုံကိုအရေးပေါ်ပို့ဆောင်ထားရတယ်လို့ဒေသခံတွေထံကသိရပါဗျ။ဧပြီ21ရက်နနက်8နာရီခွဲကျော်ကဖြစ်ပွားခဲ့တာဖြစ်ပြီးမိုင်းထိမှန်ခဲ့တဲ့ကိုရင်သုံးပါဟာဆယ်ကျော်သက်အရွယ်တွေဖြစ်ပါတယ်။မနက်ကလမ်းပေါ်မှာအုံကနေအတန်ကြားလိုက်ပြီးမြေခိုးတွေတက်လာတဲ့အချိန်လှမ်းကြည့်လိုက်တော့ကိုရင်သုံးပါးလဲနေတာကိုတွေ့လိုက်ရတယ်လို့ဖြစ်စဉ်ကိုမျက်မြင်တွေ့ရှိခဲ့တဲ့ဒေသခံတအုပ်ကပြောပါရယ်မိုင်းထိမှန်ခဲ့တဲ့ကိုရင်သုံးပါးကိုစကိုင်းစင်းရုံကြီးကိုပို့ဆောင်ခဲ့ရမှာနှစ်ပါးဟာစင်းရုံမှာပြန်လုံတော်မူခဲ့ကြောင်းကျန်တဲ့တစ်ပါးကိုလည်းမန္တလေးစင်းရုံကိုထပ်မံပို့ဆောင်ခဲ့ရကြောင်းဒေသခံတွေထံကသိရပါရယ်ကိုရင်နှစ်ပါးကစင်းရုံရောက်ရောက်ချင်းပဲပြန်လုံတော်မူသွားပြီးခေါင်းကိုထိသွားခဲ့ကကျန်တဲ့တစ်ပါးကိုတော့မန္တလေးစင်းရုံကိုထပ်ပိုးလိုက်ရတယ်လို့ဒေသခံတအူကပြောပါရယ်ပြန်လုံတော်မူခဲ့တဲ့ကိုရင်နှစ်ပါးဟာအသက်10နှစ်အရွယ်ရှင်သောနန္ဒာနဲ့အသက်10နှစ်အရွယ်ရှင်ဓမနန္ဒာတို့ဖြစ်ပြီးစားတောင်မြို့နယ်တိမ်ချောင်းကျေးရွာရန်ကင်းဆန္ဒမှုနှင့်ကြောင်းတိုက်ကဖြစ်ပြီးမန္တလေးစင်းရုံကြီးကိုပို့ဆောင်ထားရတဲ့ကိုရင်ဟာအသက်13နှစ်အရွယ်ရှင်ပညာနန္ဒာဖြစ်တယ်လို့ဒေသခံတွေထံကသိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးနာဆာကကလည်းသတင်းထုတ်ပြန်ထားပြီးလုံခြုံရေးတပ်ဖွဲ့ဝင်တွေကနယ်မြေရှင်းလင်းရေးလုပ်ငန်းတွေဆောင်ရွက်လျက်ရှိကြောင်းသတင်းဖော်ပြထားပါဗျ။